ဆရာမင်္ဂလာပါဆရာမင်္ဂလာပါဗျာအခုဆိုရင်မြန်မာနိုင်ငံမှာH1N1ဆိုပြီးတော့ရောဂါတစ်မျိုးဗိုင်းရပ်စ်တစ်မျိုးကြောင့်လူတွေထိတ်လန့်နေရတဲ့ရှိရပါဆရာရဲ့အဲ့တော့H1N1ရောဂါနဲ့ပတ်သက်ပြီးလူတို့ကိုဆရာဗာမျက်ပြောကြားဆရာများရှိပါလဲဗျာဟုတ်ကဲ့ပါဗျာနော်အခုလက်ရှိအနေထားမှာH1N1ဗိုင်းရပ်စ်ကြောင့်ပေါ့နော်လူတို့တွေကြားထဲမှာဒါတည်င်းတွေမျိုးစုံပြန့်နှံ့ပြီးတော့ထိတ်တလ
ကျွန်တော်တို့အတွက်အထူးဆန်း virus ကိုမဟုတ်ဘူးဆိုတာပထမဆုံးပြောလိုပါလေ2000ခုနှစ်ကနေစပြီးတော့เนาะလက်ရှိ2018ခုနှစ်ထိဆရာတို့နိုင်ငံအနေနဲ့နှစ်စဉ်เนาะဒီ virus ပိုးရောဂါရှိမရှိဆိုတာကိုဆရာတို့เนาะဒီနိုင်ငံတွင်းမှာရှိမရှိဆိုတာကိုဆရာတို့စနစ်တကျထောက်လှမ်းခဲ့တဲ့အထောက်အထားတွေလည်းဆရာတို့မှာရှိပါတယ်အဲ့တော့နှစ်စဉ်နှစ်စဉ်2000ခုနှစ်ကနေစပြီးတော့H1N1 virus ရောဂါပိုးဆရာတို့နိုင်ငံမှာ positive ဖြစ်ခဲ့တဲ့လူနာတွေရှိခဲ့ပူပါတယ်အဲ့တော့2009ခုနှစ်ရောက်လာတဲ့အခါမှာ H1N1 ယောဂါပိုးချောက်တကဘာလုံးမှာကတ်ယောဂါအသွင်ဖြစ်ခဲ့ပါတယ်အဲ့တော့အဲ့ဒီ2009နောက်ပိုင်းရောက်လာတဲ့အခါကျတော့ H1N1 ယောဂါသည်နော် H1N1 virus ကြောင့်ဖြစ်တဲ့တုတ်ကွေးယောဂါသည်ဆရာတို့ယာသည်တုတ်ကွေးအနေနဲ့ဆရာတို့သတ်မှတ်ခဲ့ပါတယ်အဲ့တော့ယာသည်တုတ်ကွေးလို့ပြောခြင်းအကြောင်းရင်းထဲမှာဒီယောဂါသည်ယာသည်အလိုက်ဖြစ်ပါတယ်အဲ့တော့ဆရာတို့နိုင်ငံအနေနဲ့ပြောရလို့ရှိရင်တော့ seasonal flu ဟာပထမဖြစ်တဲ့ရာသီကမိုးဦးကျကာလဖြစ်ပါတယ်ဒုတိယရာသီကတော့ဆရာတို့ဆောင်းဦးပေါက်ကာလဖြစ်ပါတယ်အဲ့တော့ဒီရာသီတွေပါเนาะဆရာတို့မိုးဖြန်ဖြန်ရွာတယ်လူတွေကမိုးမိတယ်အေးအေးမိတယ်ချောင်းဆိုးတယ်နှာစီးတယ်အဲ့တော့ချောင်းဆိုးအေးအေးမိနှာစီးဖြစ်တဲ့အချိန်ဒီဆရာတို့လူတွေရဲ့ခန္ဓာကိုယ်မှာခံကုခံအားเนาะကိုခံအားကျတဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကိုခံအား resistant ကျနေတဲ့အချိန်မှာ H1N1 virus အပါအဝင်ဆရာတို့ရဲ့ပတ်ဝန်းကျင်မှာရှိနေသောယောဂါပိုးများဆရာတို့ခံတာကိုလည်းဝင်ရောက်တဲ့အချိန်ဖြစ်ပါတယ်အခုလက်ရှိမှာလည်းဆရာ H1N1 ယောဂါဘယ်လိုအခြေအနေမျိုးမှာရှိလဲခင်ဗျဥပမာဆိုးရင်ရလဲဆိုးရင်ရလဲပေါ့မဆိုးရင်ရရင်လဲဆိုးရင်ရမလို့တဲ့အကြောင်းဆရာဗာများရှိမှာပြောကြဟုတ်ကဲ့ကျွန်တော်တို့ဒီ2018ခုနှစ်အတွက်ပေါ့နော်ကျွန်တော်တို့တနိုင်ငံလုံးအနေနဲ့ဒီ H1N1 တန်တရားဖြစ်တဲ့လူနာများစီကနေတက်ခွဲနမူနာများယူပြီးကျွန်တော်တို့စစ်ဆေးခဲ့တဲ့အထောက်အထားလေးတွေကိုကျွန်တော်ပြောလိုပါတယ်အဲ့တော့2019ခုနှစ်အတွက်ကျွန်တော်တို့ဓာတ်ခွဲထားတဲ့အနေအထားလေးက H1N1 တန်တရားဖြစ်လို့လူနာ35ဦးစီကနေဓာတ်ခွဲနမူနာများယူပြီးကျွန်တော်တို့ဓာတ်ခွဲစမ်းသပ်ထားတဲ့အခြေအနေရှိပါတယ်အဲ့ဒီထဲမှာ H1N1 ယောဂါပူးတွေ့တဲ့လူနာ16ဦးရှိပါပြီဆရာဒီနေ့နောက်ဆုံးလေးထိလားဆရာဟုတ်ပါတယ်ခင်ဗျလက်ရှိကျွန်တော်တို့မနေ့ကအခြေအနေထိပေါ့နော်24ရက်နေ့ထိပေါ့ဟုတ်ပါတယ်ခင်ဗျ25ရက်နေ့နော်25ရက်နေ့ဇူလိုင်25ရက်နေ့ထိအဖြစ်ပြီးဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဒီ16ဦး H1N1 ပိုးတွေ့တဲ့နေရာမှာနော်ချင်းပြည်နယ်မတူပြည်က10ဦးဖြစ်ပါတယ်ရန်ကုန်ပြည်သူ့ဆေးရုံကြီးကိုတက်ရောက်ခဲ့တဲ့လူနာ4ဦးဖြစ်ပါတယ်နောက်ရန်ကုန်ပြည်သူ့ဆေးရုံတစ်ကြီးနော် New YGH ကိုတက်ရောက်တဲ့လူနာတဲက2ဦးဟာ H1N1 ပိုးတွေ့ပါတယ်now ရန်ကင်းကလေးဆေးရုံကြီးကကလေးလူနာတူဦးဟာကျွန်တော်တို့ H1N1 ပိုးတွေ့တဲ့အနေအထားမျိုးလေးဆရာတို့တွေ့ရပါတယ်အဲ့တော့ဒီပိုးတွေ့တဲ့16ဦးထဲမှာเนาะဒီနေ့အထိပေါ့เนาะဆရာတို့ရရှိတဲ့ဇင်းစရာများအားဆိုရင်ရန်ကုန်ပြည်သူ့ဆေးရုံကြီးကိုရောက်ရှိခဲ့တဲ့လူနာ2ဦးဟာเนาะအသက်ဆုံးရှုံးခဲ့ရတဲ့အခြေအနေရှိပါတယ်အဲ့တော့ဒီတည်ဆုံးခဲ့တဲ့လူတွေကိုဆရာတို့ပြန်ပြီးတော့ခွဲခြမ်းစိတ်ဖြာပြီးကျွန်တော်တို့စစ်ဆေးကြည့်လိုက်လို့ရှိရင်ဒီလူနာများသည် H1N1 positive ဖြစ်တာမှန်ပါတယ်ဒီလူနာများသည်ပြင်းထန်သောအဆုတ်ရောင်ယောဂါနော် severe pneumonia နဲ့ယောဂါကြောင့်တည်ဆုံးခဲ့ရတာဖြစ်ပါတယ်အဲ့တော့အခုလက်ရှိကျွန်တော်တို့ positive ဖြစ်ပြီးတော့ဆေးရုံရဲ့နော်အထူးကျန်းမာကုသဆောင်မှာကုသနေတဲ့လူနာတွေရောတည်ဆုံးသွားတဲ့လူနာတွေရောကျွန်တော်တို့ဓာတ်ခွဲစစ်ဆေးတဲ့အခါမှာဒီအဆုတ်ရောင်ရဲ့ယောဂါဖြစ်ရခြင်းဟာ H1N1 တစ်ခုတည်းကြောင့်မဟုတ်ပဲဘက်တီးရီးယားပိုးတွေအများကြီးကြောင့်ကျွန်တော်တို့အဆုတ်ရောင်နေတယ်တည်ဆုံးရတာဖြစ်တယ်ဆိုတဲ့အဖြစ်ကိုဓာတ်ခွဲစစ်ဆေးတွေ့ရှိရပါတယ်ဒါကြောင့်မလို့ဒီတည်ဆုံးခဲ့ရတဲ့လူနာများသည် H1N1 ကြောင့်တည်ဆုံးခဲ့ရတာပါလို့ကံတေကံမပြောဖို့အတွက်ကျွန်တော်တို့ဘက်ကအခက်အခဲရှိပါတယ်